အရင်တော့တော့ဘောနော်ကျွန်တော်ကပေါင်190လောက်ထိဝါဘူးပါတယ်ဝါဘူးတော့ခါကျတော့တိတ်ပြီးတော့ဝက်စားဝက်ရတာအဆင်မပြေဘူးဘောနော်ပြီးတော့သွားလာတဲ့နေရာမှာလည်းအရန်ကိုယောဂအရန်များတယ်ဘောနော်နှလုံးအစီဖုံးတဲ့လောက်ထိကိုဖြစ်ခဲ့တာဘောနော်အဲ့တော့ခါကျတော့ငငယ်လေးနဲ့အလားမျိုးတွေဖြစ်တော့လေတိတ်အဆင်မပြေခဲ့ဘူးမပြေခဲ့တော့ပြီးရင်အဲ့ညီဝက်စားဆိုင်သွားတယ်ဆိုလဲဒီအမတော့ oversize ပေးပါဆိုတဲ့ဇကားကြီးရဲ့ဇကားကြီးရဲ့မခံစားနိုင်တော့တာဘောနော်နာဘုတ်ခုကကြိုက်လို့ကိုရွေးချယ်ထားခဲ့တာပေါ့နော်အဲ့ဒါဖြစ်တဲ့အတွက်ယောက်ျားစိတ်ကတော့မရှိပါဘူးလို့ချစ်ကတဲ့လူရောရှိလားဆိုတော့တချို့ဒီဘယ်လိုပြောရမလဲဒီဟာကိုပဲမိန်းကလေးတယောက်အနေနဲ့ပေါ့နော်လှုပ်ယူထားတာဟိုလုံနိုင်တယ်ပေါ့နော်လုံနိုင်တယ်ဒါမျိုးခန္ဓာကိုယ်ပေါ်ကြီးကိုတိဆောက်ထားနိုင်တယ်ဆိုတဲ့ဖြစ်ဟိုပုံစံမျိုးဖြစ်နေတော့တချို့ကြလည်းအရန်ကိုသဘောချချတယ်ပေါ့နော်ဟုတ် propose လုပ်ထားတဲ့လူတွေလည်းရှိပါတယ်ပိုင်းလေးပါဒီဂျင်လေးကိုဖွင့်ထားပြီးတော့မှလောလောဆယ် personal trainer ပြပေးနေပါတယ်ရှင်ဟုတ်ရှင်တော့ဘောနော်ကျွန်တော်ကပေါင်190လောက်ထိဝါဘူးပါတယ်ဝါဘူးတော့ခါကျတော့တိတ်ပြီးတော့ဝက်စားဝက်ရတာအဆင်မပြေဘူးဘောနော်ပြီးတော့သွားလာတဲ့နေရာမှာလည်းအရန်ကိုယောဂအရန်များတယ်ပေါ့နော်နှလုံးအစီဖုံးတဲ့လောက်ထိကိုဖြစ်ခဲ့တာပေါ့နော်အဲ့တော့ခါကျတော့ငငယ်လေးနဲ့အလားမျိုးတွေဖြစ်တော့လေတိတ်အဆင်မပြေခဲ့ဘူးမပြေခဲ့တော့ပြီးရင်အဲ့ညီဝက်စားဆိုင်သွားတယ်ဆိုလဲဒီအမတော့ oversize ပေးပါဆိုတဲ့ဇကားကြီးရဲ့ဇကားကြီးရဲ့မခံစားနိုင်တော့တာပေါ့နော်အဲ့ဒါနဲ့ဒီဝေချဖို့အတွက်ကိုစပြီးစဉ်းစားပြီးတော့မှဒီ line ထဲကိုစပြီးဝင်ရောက်ခဲ့တာပေါ့ဟုတ်အရင်တော့ကတော့လေဝိစားချချချင်းတော့တော့တာမန်မိန်ကလေးပုံစံမျိုးလေးပေါ့နော်ခါလေးသေးရမယ်အဲတင်မလေးကားရမယ်ပေါ့ဒီလိုပုံစံမျိုးလောက်ကလေးကိုသွားခဲ့တာပေါ့နော်နောက်ပိုင်းကျတော့ဒီထဲကိုထဲထဲဝင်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 နဲ့ဘာဖြစ်လာလဲဆိုတော့ခါကျတော့ဒီမြန်မာနိုင်ငံမှာဟိုဘယ်သူမှမလုပ်ဖူးသေးတဲ့အရာပေါ့နော်မလုပ်ဖူးသေးတဲ့အရာမလုပ်နိုင်တဲ့အရာတစ်ခုကိုတိဆောက်ပြီးတော့မှချပြချင်ခဲ့တာပေါ့အဲ့ဒါနဲ့နိုင်ငံခြားကဟိုပေါ့ကာယပလမယ်တွေကိုကြည့်တဲ့အခါမှာလည်းအရန်ကိုအားတက်ခဲ့တာငါလည်းဒီလိုပုံစံကြီးဖြစ်ရမယ်ဆိုတဲ့စိတ်ပေါ့အဲ့စိတ်တစ်ခုတည်းနဲ့ဒီကာယပလမယ်ဖြစ်ဖို့အတွက်ကိုလေ့ကျင့်ခဲ့တာမှဟုတ်ကျွန်တော်ဝါပြီးရောဒီဝိစားချတော့ဒီလိုဂျင်နေမပေါ်သေးဘူးပေါ့နော်ဂျင်နေမပေါ်သေးတော့ခါကျအိမ်မှာပဲပြေးဆက်ကလေးဝယ်တယ်ဝယ်ပြီးတော့မှအစားအသောက်ရှောင်တယ်ပေါ့နော်ပြေးဆက်ပြေးတယ်ဒါပေမဲ့လေ့ကျင့်ခန်းကလည်းဒီလိုမျိုးတွင်းတွင်းကျကျမရှိသေးတော့ခါကျတော့ဘယ်လိုပြောမလဲခန္ဓာကိုယ်ကပုံပန်းမကြဘူးအသားရည်တွေကလေဟိုဘယ်လိုပြောမလဲတွဲတဲ့နေရာအတွက်ဟိုတိတ်အဆင်မပြေဘူးကြည့်ရတာကြီးကလေအဲ့ဒါနဲ့နောက်ပိုင်းဂျင်နေပေါ်လာတဲ့အချိန်မှာပေါင်ချိန်140နဲ့150ကြာရောက်လောက်တဲ့အချိန်မှာဂျင်လေးတွေကတဖြည်းဖြည်းနဲ့စဖွင့်လာကြပြီအဲ့ချိန်ကျတော့โอเคငါဂျင်သွားမယ်ပေါ့ဂျင်သွားမယ်ဆိုပြီးတော့မှစပြီးအဲ့ချိန်ကနေဂျင်မျိုးစဆော့ဖြစ်ခဲ့တာပေါ့နော်စဆော့ရင်းနဲ့ဒီဟွာလောက်ပေါ့ပထမပိုင်းလောက်ကတော့ဒီဘယ်လိုပြောမိန်းကလေးပုံစံလေးပဲသွားနေတာသွားနေရာနေပြီးတော့မှနောက်ပိုင်းဒီဘယ်လိုပြောလဲဆိုတော့ယောက်ျားတစ်ယောက်ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးဖြစ်ချင်လာတာဖြစ်ချင်လာတော့အဲ့တိုင်းဘက်ကိုလုံးဝဥပြောင်းပလိုက်တော့တာ chest on နဲ့ပေါ့နော်အခုပြန်လဲတွေးလိုက်ရောသူတို့အနေနဲ့ဘာဖြစ်သွားလဲဆိုတော့ခါကြတော့လုံးဝ surprise နင်ကယောက်ျားကြီးကြာနေရပဲအလိုတော့ပြောခံရတယ်ပို့ပြီးတော့ဝမ်းသာတယ်ပိုပြီးဝမ်းသာတယ်လို့ဘာလို့ပြောလဲဆိုတော့ဒါတာမန်ယောက်ျားလေးတယောက်တောင်မလုံနိုင်တဲ့အရာတစ်ခုကိုကလှုပ်ယူထားတာဖြစ်တဲ့အတွက်သူတို့အဲ့လိုယောက်ျားကြီးနဲ့ပြောတူတယ်လို့ပြောတဲ့အတန်ကိုကကိုယ့်အတွက်ကလေအရန်ကိုဘယ်လိုပြောမလဲအာငါစူးစမ်းထားတာအောင်မြင်တယ်အဲဟဲချာလီတော့ရတယ်ရှင်ဟုတ်ဒီကောင်လေးကကျတော့ဘတ်ပေါ့နော်ဒီနောက်ကျော်မာဆယ်ရီအတွက်ကိုနော်
အစွဲအတွက်ဆော့ပြပေးမယ်။ကြိုင်ပွဲစကြွိုင်းဖြစ်တာကတော့ဆရာကြောင့်လို့ပြောရမယ်။ဟုတ်ကျွန်တော်ရဲ့ဆရာရှင်နာပေါ့နော်ဒီအပွဲချုပ်ကအတွင်းရေးမှုဆရာရှင်နာရဲ့ကျေးဇူးကြောင့်လို့ပြောရမယ်ရှင်။ဆရာကြားကြတော့ဗာလဲဆိုတော့ကျတော့ဟိုအရင်တော့ကလည်းတော်တော့တွားနေရပဲဒါပေမဲ့လမ်းကြောင်းပေါ်မရောက်ခဲ့ဘူးပေါ့နော်ဆရာရှင်နာနဲ့တွေ့တဲ့အချိန်မှာဆရာကဗာပြောလဲဆိုတော့အင်းဘော်ကြီးတိုက်တာလုံးဝပြန်ခွေတိုက်လို့တက်လို့ရတယ်အဲ့တော့ဆင်မြင့်ဘော်ထီငါရအောင်လုပ်ပေးမယ်ဆိုတော့ဒါပေါ့တော်သူ့ရဲ့စိတ်ကလေးပေါ့အဲ့ဒါနဲ့ပဲဆင်မြင့်ဘော်ကိုရောက်ရှိခဲ့တာပေါ့မှာဟုတ်တကျဆိုဘယ်လိုလာမလဲဆိုတော့ယောက်ျားလေးစိတ်ဝင်စားလားမိန်းကလေးစိတ်ဝင်လားဟုတ်အမှန်တမ်းပြောရမယ်ဆိုတော့ဟိုဘယ်လိုပြောမလဲအရန်ဝါခဲ့တဲ့အချိန်တွေရှိခဲ့တော့အဲ့ဒါအားလို့စိတ်နာတာလည်းပါတယ်ပေါ့နော်ပြန်လည်းမဝါချင်ဘူးအဲ့ဘဝရိုးလည်းပြန်မရောက်ချင်ဘူးအဲနောက်တစ်ခုကကြတော့ဗာလဲဆိုတော့ကကြတော့ဒီမာဆယ်ဒီနဲ့ခန္ဓာကိုယ်တစ်ခုကိုကကြိုက်လို့ကိုရွေးချယ်ထားခဲ့တာပေါ့နော်အဲ့ဒါဖြစ်တဲ့အတွက်ယောက်ျားစိတ်ကတော့မရှိပါဘူးလို့အရန်ဝါတာပဲပေါ့နော်အရန်ဟိုတွေးတဲ့သူတိုင်းကဟာဝါလိုက်တာအော်အဝိစာဝိရင်လည်းအစင်ကမပြေဘူးပိုကိုတိုင်းလည်းတည်ရလေနော်အဲ့တော့ခါကျအစင်ကမပြေနေဝါလိုက်တာပြီးတော့ရှင်အဝိစာဆိုင်သွားတယ်ဆိုလို့ရှင်လည်းဘယ်လိုပြောရမလဲအဒီဟိုအတက်ကတာငဲနေရဒါပေမဲ့ခေါ်ခံရတော့အမကြီးတို့အန်တီတို့အဲဒါမျိုးတွေခေါ်ခံရုပ်ကြီးကလည်းညင်နေရလေအလူကြီးကလည်းအကြီးဖြစ်နေအောင်အဲ့တော့ခါကျတော့အန်တီဒီအန်တီအတွက်တို့ဒီမအတွက်တို့ဟိုဘယ်လိုပြောမလဲ oversize ထုတ်ပြပေးပါဆိုရဲစကားတွေရတယ်လုံးဝမခံချင်စိတ်ဖြစ်လာခဲ့တာပေါ့เนาะဟုတ်ဟိုဘယ်လိုပြောမလဲအရင်တော့ကတော့လေအရန်ပြောညံ့တဲ့မိန်းကလေးတယောက်ထဲမှာပါတယ်တခုခုဆိုလို့ရှိရင်ငိုမယ်မျက်ရည်ကျမယ်ပေါ့เนาะတခုဆိုရင်ဟိုအဲ့အเจ้าညာတခုမဖြည့်ရှေးခင်မှာကိုမျက်ရည်ကျနေဟိုအရန်ကိုဘယ်လိုပြောမလဲအရန်ပြောညံ့တယ်တခုဆိုရင်ငိုလိုက်မယ်ငိုလိုက်ရင်ပြီးသွားမယ်လို့ထင်ထားတာပေါ့เนาะအခုကျတော့အဲ့လိုမဟုတ်တော့ဘူးတခုခုဆိုလို့ရှိရင်ဒီပြဿနာဘာကြောင့်ဖြစ်တာလဲဆိုတော့အဖြေကိုရှာတတ်နေပြီရှာတတ်ပြီးတော့မှကိုကိုတိုင်းဖြည့်ရှင်းတတ်နေပြီပေါ့ဟုတ်အဲ့တော့ဟိုတော်တော်များများတော့လေဘယ်လိုပဲမယ်ကျွန်တော်အပြင်သွားရင်တော့တီရှပ်ပွားကြီးတွေဝတ်သွားတာများတယ်ပေါ့နော်အဲ့မဲ့တစ်ခါတလေဟိုဂျင်အန်နေသွားတဲ့ခါမျိုးဆိုရင်တချို့တွေတစ်ခါလေကျတော့လက်ပြက်ကြီးနဲ့သွားပြတာများတယ် Ocean Nova သွားရဆိုရင်ပိုဆိုးတယ်အာအကုန်လိုက်ကြည့်ပြီးတော့မှဟာဟိုမှာရက်တောင်းလိုက်လားငါတို့ထပ်တောင်းတောင်းသေးရယ်ပေါ့ယောက်ျားကြီးကြနေရပဲဆိုတော့ကောင်လေးပါရချစ်တတ်တာပေါ့အာကောင်လေးတော့ချစ်တတ်တာပေါ့ပလာကြီးကိုချစ်နိုင်မှဘွာတဲ့ဝင်လို့ရမှာဒီဟာကိုပဲမိန်းကလေးတယောက်အနေနဲ့ပေါ့နော်လှုပ်ယူထားတာဟိုလှုပ်နိုင်တယ်ပေါ့နော်လှုပ်နိုင်တယ်ဒါမျိုးခန္ဓာကိုယ်ပေါ်တစ်ခုတိဆောက်ထားနိုင်တယ်ဆိုတော့ဟိုပုံစံမျိုးဖြစ်နေတော့တချို့ကြလည်းအရန်ကိုသဘောချချတယ်ပေါ့နော်ဟုတ် propose လုပ်ထားတဲ့လူတွေလည်းရှိပါတယ်ဟိုဝါတာပဲဖြစ်ဖြစ်ပိန်တာပဲဖြစ်ဖြစ်လုံးဝစိတ်တက်မကြပါနဲ့လို့နော်ကိုသွားချင်တဲ့လမ်းကြောင်းတစ်ခုအမှန်တော့အမှန်ကန်စွာရွေးချယ်တဲ့ပုံရွေးချယ်တတ်ဖို့ပဲလိုတာပါနော်ဟိုဘာလို့လဲဆိုတော့ကကြတော့ဒီသွားချင်တဲ့လမ်းကြောင်းတစ်ခုကြီးမှာဝေဝါးနေဆိုရင်တော့တိတ်အဆင်မပြေဘူးငါဘာလုပ်ချင်တာလဲငါဘာလုပ်မှာလဲအဲ့ဒါလေးတစ်ခုကိုဖြစ်အောင်လုပ်မယ်ဆိုတော့စိတ်ကလေးတစ်ခုပဲရှိတယ်ဆိုရင်ကိုအဲ့ရအောင်မြင်ပါတယ်ရှင်ဟုတ် join ပြီးတော့ပေါ့နော် personal trainer လိုချင်တာပဲဖြစ်ဖြစ်ပေါ့နော်ဒီ personal trainer ငှားချင်တယ်ဆိုလို့ရှင်ရယ်ညီမလေးဖုန်းနံပါတ်ရှိပါတယ်ပေးမှလည်းတင်ပေးထားပါတယ်ပေါ့နော် iPhone နံပါတ်လေးကိုဆက်ပြီးတော့မှညီမလေးရဲ့အချိန်လေးကိုမေးလို့ရပါတယ်ပေါ့နော်အချိန်လေးညှိလို့ရမယ်ပြီးညီမလေးကကျတော့ဒီအပြင်လဲ live trainer home pt လဲ live ပေးတယ်ပေါ့နော်အားတယ်တကယ်လို့ဒီ gym pt အရင်မရှိဘူး gym pt တဲမှာအချိန်လေးလဲလွတ်နေတယ်ပေါ့အဲ့ဒါဆိုလို့ရှင်တော့တချို့ကြတော့လေဟိုအရန်ဝါတော့လေဟိုအပြင်မထွက်ချင်တာကိုယ်ဣမာတဲ့ကိုယ်လှုပ်ချင်တာပေါ့နော်အဲ့ဒါမျိုးဆိုလို့ရှင်လဲ home pt ထိပြပေးပါတယ် live ပြပေးတယ်ပေါ့နော်ဟုတ်ဒီတော်တော်များများကတော့ကျွန်တော်ဒီဂျင်ကိုပဲကျွန်တော်ဂျင်ကိုပဲခေါ်တာများပါတယ်။ဟောပြိုင်ပွဲတွေအနေနဲ့ကတော့အခုနှစ်ခုပြိုင်ခဲ့ပြီးသွားပြီပေါ့နော်။နှစ်ခုပြိုင်တဲ့တဲမှာလည်းနှစ်ခုလုံးကလည်းရွှေရခဲ့တယ်ပေါ့နော်။အဲ့ဒါဖြစ်တဲ့အတွက်အခုလာမယ့်23ရက်နေ့ရန်ကုန်ပွဲမှာလည်းထပ်ဖိုက်မယ်ပေါ့နော်။ထပ်ပြီးပြိုင်မှမယ်။ပြည်နယ်နဲ့တိုင်းပွဲပေါ့နော်ပြိုင်မယ်။ပြီးသွားပြီဆိုလို့ရှင်တော့အဓိကရည်မှန်ချက်ကတော့နိုင်ငံခြားထိရောက်ချင်တာပါ။နိုင်ငံခြားထိကိုသွားပြီးတော့မှသွားရောက်ရှင်ပြိုင်ချင်တယ်။ဟိုမြန်မာနိုင်ငံရဲ့ကိုစားပြုအနေနဲ့သွားချင်တယ်ပေါ့နော်။ဟုတ်ပြီးတော့နောက်တစ်ခုကကြတော့ဖြစ်ချင်သောဆန္ဒကကြတော့ဒီမြန်မာနိုင်ငံမှာ woman body building မရှိတာ woman body building မရှိတာဖြစ်တဲ့အတွက်ကိုယ့်ရဲ့ body type ကလည်းလုံးဝ body building type ကိုသွားတာဖြစ်တဲ့ woman body building တယောက်ဖြစ်ချင်ပါတယ်ပေါ့နော်ဟုတ်အသက်ကတော့30ပါရှင့် trainer ဖြစ်ချင်တဲ့သူလေးတွေလည်းရှိတယ်ပေါ့နော်လမ်းကြောင်းပျောက်နေတဲ့သူလေးတွေပေါ့ကိုက trainer တော့ဖြစ်ချင်တဲ့အားကစားကိုလည်းအရန်ဝါသနာပါတယ်ဆိုလို့ရှင့်အမနဲ့ဆက်သွယ်ပါလို့
အမဘက်ကကြိုးစိုးနေပါတယ်ပေါ့နော်အမပြီးတော့ရှင်နောက်တစ်ခု body changing လုပ်ချင်တာပေါ့ body ကိုပြောင်းချင်တာမျိုးပေါ့ body ကိုလုံးဝကြီးကိုတထစ်ချအဲအခုလက်ရှိ body ကနေနောက် body တစ်ခုပေါ့နော်ကို body changing လုပ်ချင်တဲ့သူမျိုးလေးရှိလဲဆိုလဲရှိလွယ်ဆိုလို့ရှင်လဲအမစီဆက်သွယ်ပါရှင့်နော်ယောက်ျားလေးပဲဖြစ်ဖြစ် main ကလေးပဲဖြစ်ဖြစ်ကိုယ့်ရဲ့ lifestyle သွားနေတဲ့ lifestyle လေးတစ်ခုထဲမှာအချိန်အားကစားလေးကိုတနာရီပဲဖြစ်ဖြစ်ပေါ့နော်ဒီလေ့ကျင့်ခန်းလေးတစ်ခုကိုတမျိုးမျိုးကိုလုပ်ပေးပါလို့ဘာလို့ပဲဖြစ်ဖြစ်လေ့ကျင့်ခန်းတနာရီတစ်နေ့ကိုဒီ lifestyle ကိုယ့်ရဲ့သွားနေတဲ့ lifestyle လေးမှာတနာရီလောက်လေ့ကျင့်ခန်းလေးလုပ်ပေးခြင်းအပြင်ဒီဘယ်လိုမှအဓိကကတော့ကိုရရှိလာမှာကိုရရှိလာမှာကျန်းမာရေးကျန်းမာရေးအရန်ကိုကောင်းလာမယ်နောက်တစ်ခုကကြတော့ကျန်းမာခြင်းရဲ့နောက်မှာလှပခြင်းဆိုတာမျိုးတွေရရှိလာပါလိမ့်မယ်ရှင်အားအကြောင်းမို့လို့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်တစ်နေ့ကိုတနာရီလောက်ကိုယ့်ရဲ့ lifestyle လေးထဲမှာလေ့ကျင့်ခန်းလေးတစ်ခုခုကိုဆွဲဆွဲမြဲမြဲလေးလုပ်ပေးပါလို့အကြံပေးပါရစေရှင်